တငယ်ချင်းတို့အလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြိုဆိုလိုက်ပါရယ်ကျွန်တော်နဲ့နှဆက်ပေးမဲ့ Anime ကတော့ Mashle Season 2ရဲ့ Episode 12ပဲဖြစ်ပါရယ်တော်လဲစပယ်ကတဲ့သူကိုတီးလိုက်ပြီးအဲ့လူကို Order ကညှက်တက်လိုက်တယ် Kaldu Minga Mashle ကချက်တီးပေးနေတာမလားခုနကပွဲကြောင်စိတ်ပါသွားတာမဟုတ်ပါဘူးနော်ငါတော့သူ့ကိုလက်မခံဘူးအကုန်လက်ခံတာမဟုတ်ပေမဲ့သူ့ရဲ့ခွန်အားကတော့ပြောစရာမလိုဘူးအဲ့ဒါကိုမင်းလည်းသိပါရယ် Innocent 0ကကျောင်းကိုဝင်တိုက်တဲ့တရင်ဟာမကဘာကုလုံးကိုပြန်နှံသွားခဲ့ပြီးပြီးသူတွေမစိုးရင်အောင်လို့ Divine Missionary တွေပေါင်းပြီးတိုက်နိုင်ခဲ့တယ်လို့သတင်းကဖော်ပြခဲ့တယ်။မက်ချစ်ကောင်စီလည်းသတင်းအချက်အလက်တွေကိုထိန်းချုပ်ထားပြီးအကုန်လုံးကိုသိနေတဲ့ Mash ကတော့ကမ်းခြေမှာပန်းဖြေနေခဲ့တယ်။ကမ်းခြေမှာပန်းဖြေတာကလက်ကိုလုံးတင်တယ်။ငါတော့ကမ်းခြေကိုပထမဆုံးတငယ်ချင်းတွေနဲ့လဲပူးသွားပြီပဲ။ငါရောပဲအခုကဖျက်သည့်ခွဲတဲ့ဂိမ်းကိုစောင့်ရမယ့်အချိန်ပဲ။ဒီမှာပဲရော့ကွာ။မင်းအဲ့လိုဆိုရင်တော့သူစုတ်ခံရပြီးကြီးသွားနိုင်တယ်။အဲ့ဒါဆိုရင်ဘာလို့ယူလာတာလဲ။ဘွားမတီရနဲ့ရှင်နာပဲရှိတာကိုမက်ရှ်လည်းရိုက်ခွဲလိုက်တယ်။စားရအောင်ဘလို့စားမလဲဟာ။မက်ရှ်က Innocent 0ရဲ့သားဆိုတာကိုမယုံနိုင်ဘူး။သူ့ကိုအပြစ်ပုံချနိုင်တယ်။မက်ရှ်စိတ်ကူးထားတဲ့ငင်းချမ်းရေးကပြစ်မလာတဲ့အပြင်အစိုးရပဲလာနေတယ်။မက်ရှ်စီကိုကြီးမားတဲ့စံသမှုတွေလာတော့မယ်။ကျောင်းဦးကြီး၊နေရတီလေး။ Innocent 0ကိုမနိုင်မချင်းမက်ရှ်ကအဆင်ပြေမှာမဟုတ်ဘူး။သူကတိုင်းမချစ်အပြင်ငါရဲ့စပိတ်မချစ်ကိုပါရထားသေးတယ်။သူကအခုဆိုရင်မချစ်ကဘာမှာအစွမ်းဆုံးပေါ်ဆရာတော်ဖြစ်နေပြီ။သူ့ဘက်မှာပါတဲ့ညီကို9ယောက်ကဒီကဘာရဲ့အကြမ်းဆုံးပေါ်ဆရာတွေပဲ။ငါကိုယ်တော်ရှင်ချနိုင်တယ်။ဒီတိုင်းဆိုရင်တော့ကဘာတော့ပြတ်တော့မယ်။ငါတို့နိုင်ဖို့က 0% ပဲ။အဲ့ဒါကိုကြော်ဖြတ်နိုင်မှာကမက်ရှ်လိုပဲထင်တယ်။ဂျင်ဆော့ထားတော့တန်ပါပြီးအကြမ်းခံလာတယ်။ပြီးတော့စိတ်ပါရရင်လာတာပေါ့။အဲ့ခွန်အားတွေကပဲအနိုင်ရဖို့အတွက်တော့ချက်ဖြစ်လာလိမ့်မယ်။ငါကနိုင်တယ်လို့ရှုံးတာလည်းဖြစ်နိုင်တယ်။ဒါပေမဲ့ကြော်သားတွေကတော့ဘယ်တော့မှမရှုံးဘူး။အဲ့တော့လုံးဝအနိုင်ပဲ။အဲ့ဒါကြောင့်သူ့ကိုချစ်နေရတာအကောင်းမြင်တတ်ပြီးအားနေတဲ့သူတွေကိုကူညီတဲ့လူတွေဟာတံပါတဲ့သူတွေပဲ။ငါမလုံးနိုင်ခဲ့တာကိုရအောင်တိဆောက်ပါ။ယုံကြည်လိုက်ပါ။ Boss အားလုံးနဲ့ចောင်းကိုပြီးအောင်တက်မယ်။အကုန်ကျွေးသွားကြတယ်။ဆာမျိုးပွဲနီးနေပြီနော်။ဆာမျိုးပွဲကြာရင်ထုတ်ခံရမှာ။သိပြီစရာ။တော်ထဲမှာတော့ Brad လည်း Match ဆာမျိုးပွဲတက်စိတ်ပူနေပြီမယ်။ Recro ကတော့ Match ကစိတ်ထားကောင်းလို့ဖြစ်နိုင်မှာပါလို့ပြောလိုက်တယ်။လေမော်လေမက်ကိုဆာမီပွဲအစမ်းဖြေခိုင်းတာအမှတ်တွေအရန်ကောင်းနေလို့လန်စပါစိတ်ပြတ်နေခဲ့တယ်။ဒေါ်ရောစာရပြီလား။ဒါပေါ့စာလုတ်တယ်ဆိုတာကကိုယ့်ရဲ့ချိန်မှချက်ပြည့်အောင်ကြိုးစားတာပဲကွ။ညီတိုင်းစာလုတ်တယ်လေ။မက်လည်းစိတ်လီနေကမင်းပြောတာကထိတယ်ကွ။သူတငယ်ချင်းတွေကသူ့ကိုစာသင်ပေးကြတယ်။မက်လည်းစာသင်ရလုံးလို့လစ်သွားခဲ့တယ်။ရအောင်လုံးစမ်းဟဲ့အောင်စာဖြေနေတော့တစ်ချက်ရှိုးလိုက်အောင်ပဲ။တင်းနေကြပြီ။မက်လည်းမခံနိုင်လို့ထွက်ပြေးတော့တယ်။ဖင်ကတော့သူ့ကိုလိုက်ရှာတယ်။နောက်ဆုံးတော့မြင်းကြီးရဲ့ဝင်နေက sorry ကွာငါစာမလုပ်ချင်ဘူးမဟုတ်ပါဘူးကွာမင်းနဲ့အတူတူကြောင်းပြီးချင်တယ်စာစူးစားရအောင်နော်မင်းပြောတဲ့လုံကအဖြစ်မရှိတယ်လို့လုပ်မိသွားတယ်ငါစာစူးစားမယ်ထပ်ပြင်းပြီလို့ sorry ပါစာသင်ပေးပါအောင်ဗျာအကောင်းဆုံးစူးစားရအောင် match လဲသူစာမရတာကိုတနေကုန်ရှက်စူးစားလိုက်တယ်စာမေးပွဲနေ့မှာတော့ထုံးစံတိုင်းပြန်ဖြစ်နေက match နေကတန်းမချတူးလန်အဆက်နေနေလို့ကြောင်းထုတ်ခံရဖို့နီးနေပြန်ဒါပေမဲ့စာစူးစားလိုက်လို့အောင်သွားပြန်ကက်အောင်ပဲဟာ easy ပဲဖင်မရနဲ့ဘန်ဘူးတရင်စာမှာမချင်းမရှိတဲ့သူတွေကို Divine Missionary တွေရထားတယ်လို့ရေးထားတာမလားအဲ့ဒါကိုဖတ်ပြီးသွားတဲ့သူတွေကကျန်းကိုလာနေပြီတဲ့မက်ကိုဆန္ဒပြနေကြကလင်မွန်လဲအိတ်ကြစမ်းသူ့မှာမချင်းမရှိတာကရှင်တို့ကိုဘာထိခိုက်နေလို့လဲလူတယောက်ကိုမချင်းနဲ့ပဲတိုင်းတာတော့မလို့လားငါတော့အဲ့ဒါကိုလက်မခံနိုင်ဘူးမင်းနဲ့ပါဆိုင်လို့ဝင်ရောက်နေတာလဲကျမကမက်ရဲ့မိမပဲမဟေတီတော့မဖြစ်သေးဘူးစုံမိတ်တော့ဖြစ်နေပါပြီနားပရင်းချင်းနေကြတာပဲနေယောငါကမက်ပန်တက်ရဲ့အေဂျင့်ပဲမရှိထားတဲ့ဆောက်ကိုဖတ်ပေးပါမယ်လူကြီးမင်းတို့ကိုတခုတော့ပြောချင်ပါတယ်အားလုံးကိုဆောက်ကူမဆိုင်ပါဘူးဆောက်ခွက်ပြောင်းနေတာလားလီမွန်နဲ့တော့လည်းတင်းနေကြကလီမွန်လည်းဂဲနဲ့ထုခံလိုက်ရတယ်မင်းသွားရင်အချင်းနေပူဆိုးသွားလိမ့်မယ်တီးခံမက်ကိုမချစ်မတုံနိုင်လို့အပြစ်ပေးမယ်ဆိုရင်ကျမပါအတူတူခံမယ်ဘလို့ပဲဖြစ်ဖြစ်မက်ကမကောင်းတဲ့သူမဟုတ်ဘူးလို့ယုံကြည်ပါတယ်လီမွန်ရဲ့တော်ကီတွေကြောင့်မက်လည်းဟတ်ထိသွားတယ် Divine Missionary အလောင်းရကိုဖန်နိုင်ရင်ငါဆက်လီဖြစ်ပြီးအဲ့ဆော့ကစီကန်းနဲ့ချိုးပေါက်နေတာလီမွန်ကိုဂဲနဲ့ထုတော့မက်ကဝင်တားတယ်အဲ့ကောင်ကိုတီးမဲ့ဟဲ့မက်ချင်းမရှိတဲ့သူကိုဖမ်းရတာကချိုင်ပလေးပဲမက်ကိုဖမ်းလိုက်ပြီးမဲ့ဖောက်ထွက်လိုက်လို့ဘဲဒီလက်ချောင်သွားတယ်မက်ကတော့တန်ပုံကိုအဲ့ဒီလူစီကိုပြန်ပေးလိုက်တယ်ချင်းနေပြီလားငါ Divine Missionary ဖြစ်အောင်လုပ်ပြီးမင်းတို့ကိုတတ်တည်ပြမယ် Wahlberg ရောက်လာပြီး Divine Missionary ရွေးချယ်ပွဲပြီးရင်သူ့ရဲ့ဘွားကိုဆုံးဖြတ်ပေးပါမယ်အဲ့ဒါကြောင့်စစ်ရှင်ရှင်နဲ့စောင့်ပေးကြပါ Mash မင်းသားတခြားသူဆိုရင်အခုလိုမျိုးမင်းဘက်ကနေဝင်ပြောပေးမဲ့သူတောင်ရှိမှာမဟုတ်ဘူးမင်းမတငယ်ချင်းကောင်းနေရှိတယ်ဒီကြောင့်ဆောက်ရောက်ခနဲ့ကကျွန်တော်ချစ်ရတဲ့သူတွေစီကနေအကူအညီတွေအများကြီးရခဲ့တယ်အဲ့ဒါကြောင့် Divine Missionary ဖြစ်လာရမယ်မင်းမရခဲ့ရင်တော့အကုန်လုံးကမင်းကိုဝိုင်းပြစ်ပေးကြလိမ့်မယ် Divine Missionary ဖြစ်ဖို့ကမင်းအတွက်တခုတည်းသောနီလန်ပဲ Mash Bandit Divine Visionary နောက်ဆုံးအဆင့်ရွေးချယ်ပွဲကိုရောက်တော့ match မှာတပ်ငယ်ချင်းတွေရဲ့အားပေးမှုနဲ့
senior yari ye thauk khan mu ku ja tha khe de ara a pyin tai pwae ma song khe ya de pyan pat twin ne ba tang ye chin phit bi khin min mu rui ne atu divine missionary phit aung chu sa ni bi bae phit de a song ni chuk pe khe ja lo tang ye chin lo a long a thu ba ju tin shi ba de